ငါကလည်းငွားငွားငွားလေအငယ်ချင်းပါမငူခဲ့ဘူးပေါ့နော်အိမ်ပြန်ရောက်တဲ့အချိန်ကျမှလေမုကဘလို့ဖြစ်သွားလဲမသိဘူးကုကုကူပေါ့နော်ဟောအရန်ဟိုမထင်နာရဲ့သူနဲ့မထင်နာရဲ့နေရာမှာအရန်လေးစားရတဲ့ဆိုတော့တရားကိုတွေ့ပြီးတော့သူစီကမှတ်ချက်ကောင်းနေရခဲ့တဲ့အချိန်မှာဗီဒီယိုပြန်ကြည့်ပြီးငူကောဝမ်းသာလေဟုတ်ဝမ်းသာပြီးငူကောငါကလည်းဟာချီဟာချီဟုတ်တယ်ဒီနေ့ဟာတည်ရတယ်လို့ပြောရတယ်ဟုတ်တယ်ဟုတ်တယ်เนาะဆိုတော့တပည့်ရဲ့အချင်းလေးကရှိနေတယ်ဟုတ်အငယ်နေ့ကကြောက်ဟိုပွဲရပါရေပေါ့နော်ပြန်ပွဲမှာမဟုတ်ပဲနဲ့မလေးကဟိုတက်တက်ပေါ့နော်အမတရားရင်တားရင်းနဲ့တွေ့လိုက်တာဆိုတော့အဲ့အချိန်မှာမမအဲ့မမပေါ့နော်ဟိုအငယ်တယ်ဒီသမီးလေးကတခြင်းဆိုတတ်တယ်တဲ့အငယ်တပုတ်လောက်အငယ်ဆိုပြလိုက်တယ်ဆိုတော့ကိုယ်လည်းကြောက်တာပေါ့နော်ဟိုမလုံးဝလည်းမကျင့်တာဟိုချက်ချင်းလေးဆိုခိုင်းတယ်ဆိုတာလေအမအဲ့ဒီအချိန်မှာဟိုဦးဝင်းမင်းထွေးစီကဟိုခွင့်တောင်းထားတဲ့တခြင်းလေးမှဖြူဖြူကြော်တင်းရေပေါ့နော်မိမိနဲ့မခွဲနိုင်ဘူးဆိုတဲ့တခြင်းလေးကမလေးကကျင့်နေရဲ့အချိန်ပေါ့နော်မွေးနေ့အတွက်ထုတ်မယ်ဆိုပြီးတော့စုံမယ်ဆိုပြီးတော့အဲ့ဒီအချိန်ဆိုတော့တိုက်ဆိုင်သွားတိုက်ဆိုင်ပြီးတော့အကာရိုဂီလေးပေါ့ဒီလုံးလေးလာလေးရနေပြီဆိုတော့အဲ့လေးနဲ့ဖွင့်ပြီးတော့အငယ်ရှိမှ live ပဲပေါ့နော်ဘာမိုက်မှမပါတန်းလေးဆိုပြလိုက်တာဆိုပြီးချင်းမှကြောက်တဲ့စိတ်နဲ့ပေါ့နော်အဲ့ဒါတော့မှုအရန်ကဝင်မနေဘူးကြောက်နေရအဓိကတုံနေရလက်တွေဆိုအရန်တုံနေရတိတာအငယ်အောင်တိရအဲ့လိုဆိုအာအဲ့ဒီအချိန်မှအငယ်ကတချင်းလေးဆုံးသွားတဲ့အချိန်အငယ်ကမေးရပေါ့နော်ဟောရဲ့သမီးရဲ့အမှုပညာမျိုးရိုးရှိလားတဲ့ဆိုတော့ဟောမဟုတ်ဘူးငယ်လို့တမီးမြညာအနုပညာမျိုးမရှိဘောเนาะညီမလေးအမကလည်းပါတော့တမီးဆိုရင်ねတခြင်းတော်မဆိုတော့ဘူးငယ်အမလည်းဝင်ပြောအားလေဒါဆိုရင်ねဘောเนาะဆိုတာကအရင်အနုပညာမျိုးရရှိရဲ့သူတယောက်လို့ဖြစ်နေရဲ့ဘောเนาะဟောအငယ်စဉ်းစားရောစဉ်းစားပြီးတော့ဟုတ်တယ်မျိုးရိုးဆိုတာဥလေးတွေဒေါ်တွေပေါ့နော်အဲ့လိုဘိုးစင်ပါပဲအဲ့လိုတယောက်မှမရှိဘူးလားအဲ့မြေဟိုခေါင်းလိုတယောက်မှမရှိဘူးလို့အကုန်လုံးစီးပွားရေးတမားတွေပဲပေါ့နော်အဲ့ဥပညာမျိုးမရှိဘူးလို့ဆိုတော့အငယ်ဟဲ့တမီးတန်လေးရပေါ့နော်လုံးအပါဝါတစ်ခုရှိနေရပေါ့နော်တမီးတေချာလေးစူးစမ်းပြီးတော့ဒီ music ကိုတေချာလုပ်မယ်ဆိုရင်ဒီဇိုင်းမဲ့မဲ့လုပ်မယ်ဆိုရင်တမီးနေရာတစ်ခုရောက်မှာတေချာရေပေါ့နော်အငယ်ကအဲ့လိုပြောပြီးတော့ yes ပေါ့နော်ပြောတာအရန်ပျော်ရတယ်အဲ့နေရာကိုလေငွားငွားငွားလေအငယ်ရှိမှမငူခဲ့ဘူးပေါ့နော်အိမ်ပြန်ရောက်တဲ့အချိန်ကျမှလေမုကဘလို့ဖြစ်သွားလဲမသိဘူးကုကုကူပေါ့နော်ဟောအရန်ဟိုမထင်နာရဲ့သူနဲ့မထင်နာရဲ့နေရာမှာအရန်လေးစားရတဲ့ဆိုတော့တရားကိုတွေ့ပြီးတော့သူစီကမှတ်ချက်ကောင်းနေရခဲ့တဲ့အချိန်မှာဗီဒီယိုပြန်ကြည့်ပြီးငူကောဝမ်းသာလေဟောဝမ်းသာပြီးငူတာပေါ့တကယ်ကြတော့ပြောရပေါ့နော်ညီမလေးတာဟိုချိုးတယ် You got me all the girl now ဒါပေမဲ့ချိုးပေမဲ့အတန်လုံးကမသေးဘူးပေါ့နော်အတန်လုံးကြီးရတယ်ပါတယ်ချိုးတယ်အတန်လုံးကြီးအဲ့လိုပြောကြတယ်အဲတချို့ကြလည်းမလေးကဒီတချင်းနေဆိုတဲ့အခါမှာအော်တိုကျုံးပေါ့နော်အော်တိုကျုံးထည့်ထားရယ်ပေါ့အာစတူဒီယိုအော်ဒီယိုအင်ဂျင်နီယာရဲ့အာ mixing နေပါရင်ねအော်တိုကျုံးနေထည့်ထားရယ်လို့ပြောရယ်ပေါ့နော်ဒါပေမဲ့ညီမလေးရဲ့ပင်ကိုအတန်ကိုကအဲ့လိုပါပဲလို့ဒါ mixing ဘာညာလုပ်တဲ့အချိန်ကျတော့တချင်းရဲ့ပုံစံကနည်းနည်းလေးချောမွေသွားတယ်အဲဘယ်လိုပြောမလဲတန်စင်နဲ့တီးလုံးနဲ့ကိုယ့်ရဲ့အတန်နဲ့က mix ဖြစ်သွားတဲ့သဘောတော့ပါပဲလို့အဲ effect တွေပါရယ်အရင်ထည့်စရာမလိုတာကတော့ညီမလေးစရာအတိဆုံးအော်အကောင့်ဘက်ကပဲတွေးတဲ့အချင်းကလေအင်းကလည်းအမြင်ရမ်းပါတော့ဟိုသူ့ကိုပြပြဟိုအကောင့်ဘက်ကပဲမြင်ပြီးပေါ့ကိုယ်ကလာပြောနေတာကိုကဘာမှပြန်မလုံနဲ့ဟိုစိတ်ထဲမှာမှတ်ထားလိုက်ပေါ့နော်ဒါကရန်ကိုရန်ချင်းတုတ်ပြန်တာမကောင်းဘူးမမတော့အမြင်ဆုံးပါဆုံးပါအဲ့ဒီဟာငငယ်ရဲ့ဆွဲနေရောဟိုရန်ပြစ်တာတို့ဘာလို့ဖြစ်နေတော့မှအင်းကကိုယ်ပဲဆူတာအဲကိုယ်မကောင်းလို့သူများကလှုပ်တာအဲအဲ့လိုပဲအင်းကအမြင်ဆုံးမှာတော့လေအဲသူများကိုအကောင့်မြင်တဲ့စိတ်ကအခုပို့ပြီးတော့အကြီးလာအသက်ကြီးလာလေငငယ်တော့ငယ်စိတ်ရှိရပါတော့စိတ်အရန်တူတာတွေပြန်ပြောမိတာရှိရပါဒါပေမဲ့အခုပြေးပြေးအသက်20လဲကျော်လာတယ်ကိုကူပြင်နေအကောင်းဆုံးဖြစ်အောင်ကြိုးစားနေရနေပါတယ်လို့ကျောသားချေရီမြို့တစ်ချင်းလေးဆိုတော့ကျင်နေတာပြိတ္တကအားပြကြပါပဲတော့ဒါလည်းပတ်သက်ပြီးပြောပါချယ်ရီမျိုးကြတယ်လေညီမလေးကမမဆုံတင်းရဲ့တကယ်ဟိုအရန်ပောက်တဲ့တချင်းပေါ့နော်အရန်လည်းတာဝန်ကြီးရဲ့နိုင်ငံသားတွေအထီကိုပောက်ထားတဲ့တချင်းဆိုတော့လေအဲဆိုပြီးတော့တေးရလည်းဆရာဆန်ပြီးလည်းဖြစ်တယ်ပေါ့နော်ဖြစ်တော့အဓိကဒီတချင်းလေးကိုမဆိုခင်ဆရာကိုဆိုလို့ရပါမလားစိတ်ပူတယ်ပေါ့နော်ဆရာစီမှာခွင့်တောင်းခဲ့တယ်ခွင့်တောင်းတော့ဆရာခွင့်ပြုခဲ့ရတဲ့ဒီတချင်းလေးကတေးချာလေးလုပ်ပါမယ်ဆရာလို့ပြောပြီးဆရာလည်းသမီးကိုတော့ယုံနေတယ်တေးချာလေးလုပ်ပေးလို့လည်းတကယ်ကျေးဇူးတင်တယ်ပေါ့နော်အဲ့လိုပြောပြီးဆရာလည်းတကယ်ခွင့်ပြုခဲ့တယ်
ဒီသချင်းလေးကိုလောက်ရတာလေတကယ်အားရရပေါ့နော်အာမမဆောင်တင်ကကြတော့သူကဟိုအမြင့်တားအရန်အမြင့်နေဆိုထားတာဆိုတော့လေလူတွေအားလုံးရဲ့ရှင်နေဟိုကအရန်လှုပ်ခတ်ပြီးတော့ရောက်ထားပြီးသားပေါ့နော်ညီမလေးကျတော့အာလွန်လွန်ဆွေးဆွေးပုံစံမျိုးလေးနဲ့ဒီသချင်းမှာတော့တကယ်မှုပြောင်းလိုက်တာပေါ့နော်ဟိုတောင်ပေါ်ကနေလွန်မျိုးဆွေးနေရတဲ့ကောင်မလေးပုံစံနဲ့အာကိုယ်ကကြံခဲ့တဲ့ကောင်မလေးပုံစံနဲ့ပေါ့နော်အဲ့ဒီမှုလေးကိုတွင်းပြီးတော့အာဒီ KV လေးရဲ့ PNU လေးရဲ့ပုံမှာ light စီးမျောပြီးတော့ဆိုရတဲ့အပေါ်ကျတော့မှုတော့ပြောင်းသွားရဲ့ဒါမဲ့အဲ့ဒါလေးကိုကြိုက်ပြီးရဲ့ဟိုအကိုရေအမရေလည်းရှိရောတကယ်ပြောရပါရဲ့ဟုတ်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 အဲညီမလေးက high pitch တွေကိုတော့ပို့လို့ပြောဆိုတာကြိုက်တယ်ပေါ့နော်ဆိုလဲဆိုနိုင်တယ်လို့တော့ညီမလေးဟိုဆရာရဲ့ပြောရပေါ့နော်ပြောတော့ဟိုဆိုရတဲ့အပိုင်းတော့ကြိုက်တယ်ဒါမဲ့ဟိုဆွေးတဲ့ဓာတ်ခံကယင်ထဲမှာအမြဲရှိနေရလေနော်အဲတချင်းတပုတ်ပုတ်ဆိုရင်ညီမလေးဆိုလိုက်ရင်ဆိုရဲမှုတွင်တော့ကတော့အစောရောကြီးတွေအတိုင်းမှုသွင်းထားတာပဲ rock ဆိုလဲ rock မှုသွင်းထားတာပဲဒါပေမဲ့အတန်းထွက်လာတဲ့ချိန်ကျရင်လုံးအဆွေးတဲ့ဘက်ရောက်နေတာအာကိုယ့်ဘာကိုပြန်ကြည့်ပြောဟဲ့ဘာဖြစ်လို့ဆွေးသွားတာလဲဟဲ့လို့နော်ကိုကဟိုအဆွေးတက်ခံရှိနေလို့ဖြစ်မဲ့တချင်းကဆိုးလိုက်တိုင်းဆွေးသွားတာအဲ့ဒါလေးတော့ထူးခြားချက်လို့ပြောလို့ရအကောင်းချင်းဆိုကြအောင်ညီမလေးကိုအခုဆိုရင်ပွဲလေးဆိုဖို့ပေါ့နော်လာပြောထားတာလေးရှိရဲအာအများကြီးတော့ကြောင်ညာလေးလည်းရှိရဲပေါ့နော်ဒါပေမဲ့ညီမလေးကဟိုအဓိကကတော့လက်ဟိုအခုလောလောဆယ်ကတော့ interview ပဲလက်ခံသေးရပါဘောเนาะ interview မှာအစတချင်းလေးစစအကုန်လုံးသိနေတဲ့အချိန်မှာညီမလေးလက်မခံတာဟုတ်အခုအချိန်မှာတချို့ကပြောကြရဲ့အရင်တော့ interview ဖြေမယ်လို့ interview လုံးဝမဖြေဘူးဘောเนาะပြောခဲ့ပြီးတော့ဘာလို့အခုကျတော့ interview ဖြေရလဲဟောအဲ့လို media မှာဘာလို့ထွက်လာတာလဲဘာလို့ပြောကြရဲ့အဓိကကတော့ညီမလေးကဟိုအများသူများပြောမှအရန်ကြောက်တယ်အရန်ကြောက်တယ်ထဲမှာပါတယ်ကိုငယ်လေးငယ်သေးရောပေါ့နော်အဲတချို့ပြောလိုက်တဲ့စကားလုံးတွေကအာကိုမခံနိုင်တဲ့စကားလုံးတွေဖြစ်လို့ရှိရင်ရှေ့ကိုတက်ဖို့အတွက်အားရရုပ်သွားမှလည်းစိတ်ပူရယ်ပေါ့နော်အဲအဲ့ဒီဟာအဓိကအကြောက်ဆုံးပဲကိုစိတ်ကိုတည်နေရောလေအဲဆိုတော့ရှေ့ကိုမီဒီယာမှာဆိုအများကြီးတွေ့ရမှာဆိုအရင်မဆိုင်ရဲသေးတာပေါ့နော်အဲစဉ်းစားလိုက်တာကိုတချင်းလေးနဲ့ကိုဖြစ်တဲ့အချိန်ကြမှာမီဒီယာရှေ့ထွက်မယ်လို့စဉ်းစားလိုက်တယ်ဒါပေမဲ့အဲ့လိုစဉ်းစားလိုက်တဲ့အချိန်မှာအခုကကိုပိုင်တချင်းတွေကလုံနေပြီလုံနေရောညီမလေးရဲ့အချိန်ကနည်းနည်းလေးမီဒီယာရှင်းမထွက်တော့နည်းနည်းတန့်သွားတယ်လို့ဖြစ်သွားရပေါ့နော်အဲ့ဒါလိုဖြစ်တော့အာဒါဆိုရင်ကိုပိုင်တချင်းထွက်တဲ့အချိန်ကျရင်လူတွေမသိတော့ပဲနေမယ်အာတချင်းလေးကအဲ့ဒီကနေမှမီဒီယာကဆိုတာကလည်းညီမလေးတို့အတွက်ကအဓိကအထောက်အကူအများကြီး support တွေအများကြီးပေးရပေါ့နော်ပြီးတော့ညီမလေးကအဓိကကတော့မီဒီယာဖြစ်လိုက်ရတဲ့အကြောင်းရင်းကကိုပိုင်တချင်းလေးကိုပြောပြချင်တော့ကိုပိုင်ချင်းအကြောင်းလေးတွေအာပြီးတော့နောက်လာမဲ့ပေါ့နော်ညီမလေးရဲ့ဆက်ကြိုးစားရမဲ့ပုံစံလေးတွေကိုပြောပြချင်လို့ဖြေလိုက်တာပါလို့အဲ့ဒါကိုလည်းအထင်လွဲမှလည်းကြောက်တယ်ပေါ့နော်ဆိုတော့ကိုပိုင်ချင်းလေးရအခုဒါဗီရိုလာပရိသတ်ကဒါမျောလို့လို့ရတယ်ဟုတ်ကိုပိုင်ချင်းကတော့ညီမလေးဒီဆယ်လပိုင်းပေါ့နော်အဲဆယ်လပိုင်းမှာညီမလေးမွေးနေ့ရှိရယ်နော်မွေးနေ့အမီတော့လုံမယ်လို့စဉ်းစားထားရတယ်ဒါပေမဲ့အခုမှသချင်းလေးကစလုံတုံးဆိုတော့လေတကယ်လို့မမိခဲ့လို့ရှိရင်လည်းဒီဆယ်လပိုင်းအကုံလေး laptop ဖြစ်ရင်ဖြစ်ပါမယ်လို့ဆိုအဲ့ဟာလေးကဘယ်လို styling ဖြစ်တဲ့တချင်လေးအဲ့ဟာလေးကလေအဲနည်းနည်းတော့ပြပြလေးရပါတယ်ညီလေးကကြောက်နောက်လည်းပြောမှာပုတ်ပွင့်လင်းလင်းပဲဆိုတာလေအဲ့တချင်လေးကကြောက်အချစ်တွေအမုန်းတွေအဲ့လိုမျိုးတွေထပ်ကူပေါ့နော်တဘာဝတရားရဲ့အဲဟိုအလှတွေနဲ့တဘာဝတရားရဲ့အလှနဲ့တူတူလူဘဝရဲ့ဟိုအကြောင်းလေးကိုခိုင်းနိုင်ပြီးတော့ဖော်ပြထားတဲ့သချင်းမျိုးလေးအရန်ဟိုနားထောင်နေသူရဲ့ယင်နဲ့ဟိုစွဲသွားစီမဲ့သချင်းမျိုးလေးပေါ့နော်အဲ့သချင်းကိုရတဲ့အချိန်မှလေးအရန်ကိုယ့်ကိုကံကောင်းနေလို့ထင်တယ်ဟုတ်လဲဆိုညီမလေးကြိုက်တဲ့ပုံစံမျိုးလေးပြီးညီမလေးရဲ့ကြောက်ရလေးဟိုမိဘမေတ္တာသချင်းမျိုးအာပြီးတော့ဘယ်လိုပြောမလဲမိဘမဲ့သချင်းမျိုးအဲ့လိုမျိုးပေါ့နော်အာပတ်ဝန်းကျင်အကျိုးပြုရဲ့သချင်းမျိုးအဲ့လိုမျိုးဆိုရင်ပို့ကြိုက်တယ်တဘာပတ်ဝန်းကျင်ဖော်ကျူးရဲ့သချင်းမျိုးမတိုင်းရင်သားသချင်းမျိုးအဲ့လိုဆိုရင်အရင်ငငယ်ရဆိုချင်တယ်ပေါ့နော်ဆိုလဲဆိုရင်ကြိုက်လေကြိုက်အဲ့လိုဆိုတာဒီလိုတချင်းလေးရတဲ့အခါကျတော့လေစိတ်ထဲမှာမန်းထားတဲ့အတိုင်းလေးဖြစ်တယ်ပြီးတော့ပထမဦးဆုံးထွက်ရမယ့်ကိုပိုင်တချင်းလေးမှာဒီလိုတချင်းမျိုးလေးနဲ့ပွဲဥထွက်ရမယ်ဆိုတော့တကယ်လေးပျော်ပါရဲ့ကျွန်တော်ကကာပါဆောင်းလေးနဲ့ပြည်သက်ကလူတွေတည်ပြီးတော့ရခါမှာကိုပိုင်တချင်းလေးနဲ့ဥထားအောင်ရင်ချက်လားဟုတ်အဲညီမလေးရဲ့အဓိကရည်မှန်းချက်ကတော့ပေါ့နော်ကိုပိုင်တချင်းနဲ့ညီမလေးရဲ့အိုရိုဇယ်လီရဲ့တချင်းဆိုပြီးတော့အားလုံးကတည်ရဲ့ပေါ့နော်အာတကယ်ဆိုတော့အစ်စ်တယောက်အနေနဲ့ရက်တည်ချင်တာပေါ့နော်အခုကတော့ဝါသနာရှင်အနေနဲ့ပဲကိုကူကူကအဲ့လိုပဲခံရရဲ့ပေါ့နော်သူများကြီးကအာဆိုကောင်းတယ်ဘာညာပြောရရှိပေမဲ့ပေါ့နော်ကိုကတော့အာဝါသနာရှင်ပဲစူးစမ်းရအောင်ပဲအများကြီးလဲစူးစမ်းနေရတယ်ပြီးတော့အဆိုတင်တန်းနေပိုင်းကလည်းအခုထိမတက်ဖူးသေးရောလေနော်အာတေချာလေးရောစူးစမ်းနေပါရဲ့လို့နောက်ကိုပိုင်းတချင်းလေးနဲ့အာတကယ်
အကုန်လုံးရဲ့ရှင်တွေကိုရအောင်စုံနိုင်တဲ့အစိုးရကတော့တယောက်ဖြစ်အောင်အများကြီးကြိုးစားပါမယ်လို့